အခုရပိုင်းအတွင်းမှာကလေးငယ်လေးတွေပျောက်ဆုံးတာနဲ့အမျိုးသမီးငယ်လေးတွေတော်စင်းမိတာတွေခက်စိတ်စိတ်ဖြစ်လာတဲ့အတွက်သတိပြုသွားလာတဲ့နယ်လို့ပလဲအရံမိသက်တပ်ဖွဲ့မှသိရပါတယ်။လက်တလောမှာပလဲအရံမိသက်တပ်ဖွဲ့အပါအဝင်လူမှုကူညီရေးအဖွဲ့တွေထံကလေးငယ်လေးတွေပျောက်လို့ရှာဖွေပေးဖို့အကူအညီတောင်းထားသူတွေများနေတယ်လို့တော်စင်းမိလို့လာရောက်သူတွေကိုလည်းစောက်ရှောက်ထားပြီးပြန်ဖို့နေရတယ်လို့ဆိုပါတယ်။ကလေးပျောက်နေတာနဲ့အမျိုးသမီးငယ်တွေတော်စင်းမိနေတဲ့အခြေအနေနဲ့ကာကွယ်နိုင်မဲ့နည်းလမ်းတွေကိုပဲလေရမိသက်တက်ဖွဲ့မှာတာဝန်ရှိသူတူကအခုလိုပြောပြထားပါတယ်။ဒါဒီအမျိုးသမီးငယ်လေးတွေပျောက်တာလေ။တူသေးနဲ့ပျောက်တာလေပေါ့နော်။အဲ့ဒါလည်းစိတ်ရတယ်။ကျွန်တော်တို့ရှိရတဲ့တော့အဲ့လိုလူပျောက်တွေအကူအညီတောင်းခံတာတွေရှိရပါတော့။ခလေးပျောက်တာတွေရောအဲ့လိုမျိုးဒီလူကပျောက်တာတွေရောလက်ရှိကတော့အခုကတော့ဒီလူကြီးပိုင်းပျောက်တာကတော့အသက်ကြီးပိုင်းပျောက်တာကတော့နည်းနည်းရှားသွားတယ်ပေါ့။လူငယ်ပိုင်းအမျိုးသမီးဆိုလို့ချင်းအသက်20 20ကျော်ဝန်းကျင်နဲ့30ကျားပေါ့။အဲ့ကျားတွေပျောက်တာပေါ့။အဲ့တော့ကျွန်တော်တို့ငယ်ငယ်တုန်းကတော့အမေပြောတာတော့သိရတော့ဒီတော့မဆိုလို့ရှိရင်တော့အိတ်ထဲမှာဒါတူသေးဟိုလုံးလို့မရအောင်ပေါ့နော်အိတ်ထဲမှာတံမြာကြီးတောင်းထားလို့ပါလို့အဲအဲ့လိုမျိုးတော့အမရိယဆိုကျောင်းသားကလေးမလေးတယောက်ဆိုရင်အလုပ်သွားရင်လည်းအဲကားပေါ်မှာအဲ့လိုဖြစ်တာပေါ့နော်အာကားပေါ်မှာသူ့ကိုပါလေအဲ့လိုလို့ဖိုးကြီးတယောက်ကအဲလူတယောက်ကသူ့ကို site ကြည့်နေပေါ့ပြေပြီးတော့သူကားမတိုင်းဆင်းကနေကျသူနောက်လာခဲ့တယ်လာခဲ့ပြီးသူ့ကိုလာပုတ်လိုက်ပုတ်လိုက်ပြီးတော့ပုတ်လိုက်တော့နှက်ကြည့်ရတော့ဗာလဲဆိုတော့ဒီမှာဆင်းမှာလားတဲ့ဆိုတော့ဟုတ်တယ်ဒီမှာဆင်းမှာဆိုတော့သူကလည်းနောက်ရတယ်သူလိုက်ဆင်းလာတယ်တဲ့အဲ့မဲ့ပုတ်ပြီးရခြင်းမှာကော်မတီကအကြီးကအိမ်ထဲမှာတံမြားကြီးပါတယ်ပေါ့နော်။ဟုတ်ကဲ့။ဟောပါတယ်ဆိုတော့သူတို့ဟိုဟာကတော့အနေနဲ့လေးတို့သေးရဖမမြောက်သွားလို့ထင်ပါတယ်။ကြည့်သေးသွားလဲဆိုတော့အနေနဲ့လေးမြန်မာတချို့လူကြီးရတဲ့အဖွဲ့ကြီးတွေနဲ့တွေ့တော့အဲသူကအကူအညီတောင်းလဲတော့အဲ့ဒီကတည့်ပြီးပြေးသွားတယ်ဆိုတော့သိရတယ်။ကလေးတွေပျောက်တာအဖြစ်များလို့မိဘတွေအနေနဲ့ကလေးတွေကိုမျက်စိရောက်ကအပြောက်မခံပဲတယောက်တည်းဘဲမှမလွတ်ဖို့အရေးကြီးတယ်လို့ဆိုပါတယ်။လက်ရှိတုံစင်းမိတဲ့အမျိုးသမီးငယ်အများစုဟာအသက်20ကျော်မှ30ကျော်အတွင်းလူငယ်အမျိုးသမီးတွေအဖြစ်များနေပြီးလူကုန်ကူဖို့ရည်ရွယ်ချက်ရှိပုံရတဲ့အတွက်လူငယ်မျိုးသမီးတွေအနေနဲ့အဖော်နဲ့သွားလာကြဖို့လိုတယ်လို့ပြောပါတယ်။တိုးစင်းမိပြီးရောက်လာတဲ့သူအများစုဟာဈေးပမာဏပုံမူတည်ပြီးအနည်းဆုံး6နာရီမှ1ရက်ကျော်အထိအမီနေရက်ဘာမှမေးမရတော့တာဘာမှမသိတော့တာမျိုးတွေကြုံခဲ့ရပြီးဈေးရှိန်ပြင်မှာမိသားစုထံလိုက်ပို့ခိုင်းလို့ပြန်ပို့ပေးရတာတွေရှိတယ်လို့ပလဲရန်မိသက်တပ်ဖွဲ့မှသိရပါတယ်။တိုးစင်းဆိုတာမူဝေကလူအသီးစိတ်ကိုဝေဝါးသွားပြီးဘေးလူပြောသမျှလိုက်လုံမိတဲ့ဆင်းမျိုးဖြစ်ပြီးအငွေတော့မဟုတ်ထိတွေ့မှုမှတစ်ဆင့်ဆောင်ရွက်နိုင်လို့မတ်စတက်ထားတာကို့နာလူကတ်မခံတာတမယာတိဆောင်ပြီးရှူလာတွေကကာခွယ်နိုင်လိမ့်မယ်လို့အချို့တွေကယူဆကြတယ်လို့သိရပါပါတယ်ခင်ဗျာ။